ဒီကနေ့စနေမင်္ဂလာ96ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုအကောင်းဆုံးဖတ်ရှုတင်ဆက်ပေးမယ့်အစီအစဉ်ပထမပိုင်းကိုကျွန်တော်စိုးတရာနဲ့အတူကျွန်တော်မြတ်သူအောင်နဲ့အတူတူတင်ဆက်ပေးမှာပါ။ဟုတ်ကဲ့ပါကျွန်မမြတ်သူအောင်ပထမဆုံးဒီမြေနဖုံသတင်းတွေပါတယ်မြေရေးထားတဲ့။မြေနဖုံသတင်းကိုတော့ဒီ daily 11နေရအောင်နော်။ကျွန်တော်ပထမဆုံးဖတ်ပြပေးပါမယ်။လေယာဉ်ပြေပြဿနာများဖြစ်ပေါ်ရခြင်းမှာတဲ့မြေပုံနှစ်မြေပြင်ဆင်းရင်းများကွဲလဲနေခြင်းကြောင့်ဖြစ်ဟုပြည်တော်စုလွတ်တော်นายကပြောကြတဲ့။ဒါပထမဆုံးပို့ဒုရီယာဘုတ်ကဒီ vice တွေရပါတော့နော်။ ဒီတယ်လီဖုန်းစင်ကတ်တွေအကြောင်းပေါ့တယ်လီနောဖုန်းစင်ကတ်များစတက်မှာ29ဆအရောင်းမယ်တဲ့နောက်ဆုံးကပုတ်ကကျွန်တော်ဒီ7 day daily တဲ့ဗျဒီမှာဘာရေးထားလဲဆိုတော့ပဲကုန်တဲ့တူ4.0ဖြတ်3ဘီလီယံကျော်ပိုးဝယ်ယူပြီးတင်းဆောင်နေတဲ့ကိုစိုးတီရအောင်အက်ဒီတာအပေါ်တဲ့ကဘာရွေးထားလဲကအင်းကျွန်တော်မက်ဆီမာတဲ့ကဒီတည်ရင်သမိုင်းတွေပတ်သက်တဲ့အဲ့ဒီအပေါ်လေးပြပြမှာဖြစ်ပါတယ် ဒီသူဘက်တော်သားတည်င်းသမားများလုံခြုံမှုရှိစေခြင်း၂၀၁၄ခုနှစ်အတွင်းစာနယ်ဇင်းနယ်ပယ်မှာတည်င်းသမားများနဲ့ပတ်သက်သည့်အဖြစ်အပျက်များမှာတိုင်းပြည်စတုဒ္ဒမန်နေကိုချင်းချောက်လာသည့်တည်င်းများအဖြစ်အပျက်များအဖြစ်ယူဆရမှာဖြစ်ပါသည်ထေရးလုံးအဖြစ်အပျက်မှာယူနတီမှာတည်င်းတောင်များကိုအလௌကျန်းနေထောင်ဒံ၁၀နှစ်စီချမှတ်လိုက်သည့်တည်င်းမှာတိုင်းပြည်ကိုတုံလုံးသွားရအောင်ထိခိုက်ခဲ့သည့်တည်င်းဖြစ်ခဲ့သည့်ထို့နောက်စက်တိတ်ဆိုသူလိုဟူတဇဒီတဇတည်င်းသမားများနဲ့ပတ်သက်ပြီးမလုံခြုံမှုချင်းချောက်မှုများနဲ့ ကိုယ်တိလက်ရောက်တိုက်ခိုက်ခံရမှုများတဒင်းများကိုကြားလာရပါသည်အေယာဝတီချန်နယ်တိုက်မှတ်တဒင်းတော့တူဆိုရင်တပ်မကြီးတွင်လေယာဉ်ကွင်းလုံးငယ်နေသည့်မိသားစုထံတဒင်းသွားရောက်တွေ့ရောက်ယူနေစဉ်ဒုတ်သားကိုယ်စီကိန်းသားဒီလူရောက်၃၀ခန့်ရောက်လာပြီးအင်ရှင်များကိုမိပိတ်ခင်းခြင်းမိချောင်းများကိုရိုက်ခွဲခြင်းတဒင်းတော့ဖြစ်သူကိုအိမ်ပေါ်မှဆွဲချကာဝိုင်းဝန်းထိုးကြိတ်ပြီးသစ်တက်တွင်ခေါ်ဆောင်ကာပိုင်내ကျူးလွန်မှုဖြင့်တရားစွဲဆိုခဲ့ပါသည်ပုံမှန်အားဖြင့်ဆိုရင်ပိုင်내ကျူးလွန်သူဖမ်းခဲ့သည်ဟုဆိုလျင် ဤကဲ့သို့ meme ဆေးဆန်ဆန်ဥပဒေမဲ့အကြမ်းဖက်တိုက်ခိုက်ခြင်းမျိုးမပြုလုပ်သင့်ဟုယူဆပါသည့်။နောက်ပြီးတော့ဟိုလက်တလို့ဆိုရင်ကျွန်တော်တို့တရင်တော့ကိုပိုမြင့်ဒါသူရိုက်နေခံနေရိုက်သွားတဲ့လူရဲ့ပုံစံကိုတရားသူကြပြောနိုင်ခဲ့တယ်။ဒါမှမဟုတ်ဒီတရားခံပြည်မမိသေးဘူးပေါ့နော်။အဲအဲ့လိုမျိုးတွေသူစက်ရေးပြထားပါတယ်။ဒီမှာကထပ်ပြီးတော့သူအောက်မှာထည့်ရေးထားတာယခုကတဲ့တရင်သမားများချင်းချောက်နောက်ဆက်တိူယူဆ아야တိအပြုမှုများကို အာနာပိုင်တို့၏တင်ဒင်းသမားများကအစာနဲ့ပြောင်ပြောင်တင့်တင့်လုတ်ကင်လာကြသည်ကိုတွေ့ကြရသည်ဥပမာတင်ဒင်းယူနေသူတင်ဒင်းသောများအားအာနာပိုင်တို့၏တင်ဒင်းပေးများကပြောင်ပြောင်တင့်တင့်မျက်နာတက်တက်ကြည့်၍ဓာတ်ပုံရိုက်ယူခြင်းဗီဒီယိုမှတ်တမ်းယူခြင်းကိုရေးခြင်းမေးမြန်းခြင်းကိုအတီအလင်းပဲပြုလုပ်လာကြပြီဖြစ်သည်တင်ဒင်းသမားဆိုဒီမှာပြည်သူတို့သိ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 ထိုက်သိထိုက်ထိုက်တင်ဒင်းများကို follow တင်ပြရသည်တောင်းရင်ရှိပါသည်နင့်နာနေရသည်ပြည်သူတို့၏အခြေအနေကိုတိုင်းပြည်သိအောင်တောင်းရင်ရှိသူများသိအောင် တဲ့င်းဖြစ်ဖော်ထုတ်တင်ပြကြရသည်ထိုကြောင့်တင်ပြမီဒီယာဆိုဒီမှာလူတို့ဤ၅မျိုးမျက်စိတဖွဲဖြစ်ပါသည်တိုင်းပြည်စတုဒ္ဓမန္တန်ဟုပင်တင်စားပြောဆိုရလောက်အောင်ရေးပါသည့်လုပ်ငန်းဖြစ်ပါသည်ဤသို့သောမီဒီယာလောကသားများကိုယခုလိုချင်းချောက်တိုက်ခိုက်အေးအီယူမှုပြုလုပ်ခြင်းသည်တိုင်းပြည်အတွက်ကောင်းမွန်သည့်လက္ခဏာမဟုတ်ပါတိုင်းပြည်တာဝန်ရှိသူလူထုကိုကိုစားပြုသောအစိုးရလူထုကိုကိုစားပြုသောအာဏာပိုင်များအနေဖြင့်ယခုကဲ့သို့မီဒီယာလောကသားများချင်းချောက်တိုက်ခိုက်ခံရခြင်းပေါ် ထ okay. ီးရောက်တော့အေးအေးယူမှုနဲ့အကာအကွယ်ပေးမှုများချက်ချင်းဆောင်ရွက်ပေးတဲ့အောင်တင်ပြလိုက်ပါသည်လို့မီဒီယာသမားတွေချိန်ကြောက်ခံလာတာပေါ့နော်အဲဒါလေးနဲ့ပတ်သက်ပြီးတော့ရေးသားပြီးတော့ဒါတွေကိုအကာအကွယ်ပေးတင်တယ်။ဒါကြောင့်မို့လို့ဆိုလို့ရှိရင်ကျွန်တော်တို့မီဒီယာသမားတွေဆိုတာဟိုပြည်သူတွေဟိုပြည်သူတွေထဲမှာရှိနေတဲ့အခက်အခဲတွေကျွန်တော်တို့ပေါင်းကူတွေပါဗျာနော်မီဒီယာသမားတွေပြည်သူကြပေါင်းကူတရားတွေကျွန်တော်တို့လှုပ်ပေးနေရတာဒီပေါင်းကူတရားလေးကိုခိုင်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 လေးကောင်းကောင်းမို့လို့လေးတက်တက်လွတ်နယ်လေးဖြစ်အောင်လှုပ်ပေးရမှာတာဝန်ရှိတာအစိုးရပေါ့နော်ဒါကြီးကိုနင်းချေပြစ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ ဟိုအစ <laughs> <1. S 1> ို <laughs> းရနဲ့ပ <laughs> ြည်သူရာမီဒီယာလောလောခွန့်ပေးတယ်ပေးတယ်နောက်ပိုင်းမှာမီဒီယာတော့တင်းချက်မှုတွေကပူပူပြင်းထန်လာဖြစ်ဟုတ်တယ်ကိုမျိုးသူအောင်ပါမင်းဆက်ဖက်ပြရမလားဗျာကျွန်တော်အတွင်တတဲ့နဲ့ကဒီ70 daily တွေကတပုတ်ပါနော်ဒီကာဂွေကိစ္စမြန်မာအပါအတဲ့ဌာနဝန်ထမ်းများအလူခွင့်ရကော်မရှင်အသက်ခေါ်ယူမေးမြန်းနိုင်ဟုဆိုဆိုညောတတဲ့ခေါင်းနဲ့တတ်တာဗျာသူကဒီကျွန်တော်တို့2012ခုနှစ်စက်တင်ဘာလဟိုမြန်မာနိုင်ငံလူခွင့်ရကော်မရှင်ကိုဖွဲ့စည်းခဲ့ရအခုဆိုရင်၃နှစ်ကျော်လောက်ရှိသွားပြီဗျာ အဲ့လုခွင့်ရကော်မရှင်ကိုဖြတ်သိမ်းပြီးတော့ဒီနိုင်ငံတော်တမရရုံးကနေပြီးတော့ဒီစက်တင်ဘာ24ရက်ဆိုရင်နေပါတော့အဲ့ဖွဲ့စည်းမြန်မာနိုင်ငံလူခွင့်ရကော်မရှင်အသက်ထပ်မံဖွဲ့စည်းလေးလို့ဆိုပြီးတော့ဖွဲ့ပေးခဲ့ရအဲ့ဒီမှာအဲ့အသက်ဖွဲ့စည်းလိုက်တဲ့ဒီမြန်မာနိုင်ငံအမျိုးသားလူခွင့်ရကော်မရှင်ကနိုင်ငံတော်လုံခြုံရေးနဲ့ကာကွယ်ရေးကိစ္စများမှာအပါအဝင်အစိုးရဌာနဝန်မ်းများအားခေါ်ယူမေးမြန်းနိုင်တကဲ့သို့အချက်အလက်များလဲတောင်းယူနိုင်သည့်လုပ်ပိုင်ခွင့်များရလာမိဖြစ်ကြောင်းကော်မရှင်တစ်အိ တူရရဥက္ကဋ္ဌဦးစစ်မြန်းကပြောကြတဲ့ဒီပုံရင်းလင်းပြောရရင်တော့ဗျာကျွန်တော်တို့ဒီအရင်အခုဖြတ်သိမ်းခံလိုက်ရတဲ့လူခွင့်ကော်မရှင်ကဒီလူခွင့်ရေးစောင့်ကြည့်ရတဲ့သူတွေရအများဆုံးဝေဖန်ထားတာだပုံရင်းမြင်သားမရှိဘူးတကယ်ပြည်သူတွေကာကွယ်မပေးနိုင်ဘူးဆိုပြီးတော့ဒီဝေဖန်ထားပြီမဲ့အခုအသက်ဖွဲ့လိုက်တဲ့လူခွင့်ကော်မရှင်ကဒီပြီးခဲ့တဲ့အဟောင်းကိစ္စရှင်မေမလားဆိုတာမဟုတ်ပဲねသူဒီမှာပြောတာတော့ဒီဘာကိစ္စမဆိုခေါ်ယူမင်းမြန်းနိုင်တယ်ဆိုတဲ့အကြောင်းအောင်ဆပြီးတော့ခွန့်ချလိုက်တာပေါ့နော် ပြော်ဒီမှာဆက်ပြီးပါဆက်ပြောထားလဲဆိုတမနာအမိတ်ဖြစ်တဲ့ပယ်ဖြက်လိုက်သည့်လူအခွင့်အရေးကော်မရှင်ဟောင်းဒီတဲ့၎င်းဤတတ်တန်းတလျှောက်တင်ပြည်သူများအထွတ်လူအခွင့်အရေးကာကွယ်မှုတွင်လုံလောက်မှုမရှိကြောင်းမကြာခဏဝေဖန်မှုများခံထားရသည်တဲ့အဲဒါဆက်လက်ပြီးရောနော်အဲ့လိုဝေဖန်မှုတွေကိုဘယ်လိုဘယ်လိုပြန်တုံ့တားထားလဲဆိုတော့လူအခွင့်အရေးလှုံ့ဆော်သူများဘက်ကပြုလုပ်ခဲ့သည့်ဝေဖန်ပြစ်တင်မှုများအထွတ်တီးခြားမှတ်ချက်ပေးလို့ခြင်းမရှိကြောင်း commission ဟောင်းနေအတွင်းမှုဖြစ်လကောက် commission အတစ်တွင်ဒုတိယဥက္ကဋ္ဌဖြစ်လကောက်ဆောင်ရွက်နေသည့်ဥစ္စိမြန်ကကြောကြာသည်ခဲ့ဟိုဖြစ်ခြင်းနဲ့ဒီလူခွင့်ရဆောင်းကြီးနေလူတွေလိုကျင်တာကဒီလူခွင့် commission တကူဖျက်စည်းလိုက်ပြီဆိုရင်ဌာနဆိုင်ရဘက်ကလူနဲနဲလူခွင့်ရဆောင်းကြီးနေဘက်ကလူတွေနဲပူပေါင်းပေါ်ရကျနေတာဒါမဲ့အခုဖျက်စည်းလိုက်တဲ့အတစ်ကဒီအရင်အဟောင်းနေရေ။နောက်ဌာနဆိုင်ကအငိမ့်စားအဟောင်းနေရေပါတာကိုဒီလူခွင့်ရဆောင်းကြီးနေလူတွေကချိန်ရက်တာကိုပြပြတာဘောနော်။အဲကကောဆိုတိရောဒုတိယတပုတ်ပါမြတ်ဖတ်ပြီဒီမှာတော့ကျွန်တော် ဆန် <laughs> <laughs> okay, းတော်ချင်နေစဉ်နေပါတယ်ကလေးစစ်သားကြီးគេစာတော့ဝန်သားเสียทะตินเลตบ่ပါဒီ chain เนี่ยเนี่ยအများဆုံးကလေးစစ်သားတရာကိုတက်မတော်มาပြင်လုတ်ไป Ờ ဒီအောင်စิหมုထန်ผู้တွေบ่เนาะတရားဝင် suit ต้องခံရတယ်ကလေးစစ်သားတရာကိုမြမတက်မတော်อ่ะနေပြီးတော့ဒီစက်တမ်ဘာ25ရက်နေ့မှာဒီတရာကိုလုံးပြင်လုတ်ไปလိုက်တယ်ဗောเนาะဟုတ်ครับเออไอ้គេစာကိုตัวကုလားသမက်ကပြောတာဗျဒါပေမဲ့ကုလားသမက်ကဘာထပ်ပြောလဲဆိုတဲ့အခါကျတော့ဒါ ਈ မဲတဲ့ဒီ ဒီတက်မတော်ထဲမှာဆင်းရဲတဲ့မိသားစုတွေအရပြီးတော့ဆူဆောင်းချင်းခံတာနဲ့ကလေးငယ်တွေရှိသေးတယ်ဆိုပြီးတော့ထပ်ပြောတာကြီးဗျာထောက်ပြထောက်ပြထားတာသူတို့ဒီမကုံသေးဘူးလို့ပြောတာအဲတော့ဒီမှာပါဆက်ရေးထားသေးလဲဆိုတဲ့အကကြတော့တက်ရှိအစိုးရအဖွဲ့အရတက်မတော်ကိုရောက်ရှိနေကလေးစစ်သားစစ်မှုထမ်းတာဝန်ကနေလွတ်မြောက်ဖို့အတွက်ကူလာတက်မကနဲ့ပူပေါင်းဆောင်ရွက်နေတဲ့အတွက်2012ခုနှစ်မှာစပြီးတော့ဆိုရှင်နဲ့ကလေးစစ်သားပေါင်း452ဦးပြန်လုပေးပြီကြဒါပေမဲ့သူကဘာလဲဆိုတော့ဒီမှာ စစ်ပဆင်ရပြည်ပြင်ပြောင်းလဲရေးကိုတမတော်ကလှုံ့ဆောင်တဲ့လှုံ့ဆောင်လို့တဲ့အခြေအနေရှိတယ်ပေါ့နော်။ဒါမှမဟုတ်ကလေးစစ်သားတွေအုံပြူတဲ့အကြောင်းမလို့တဲ့အခုကြီးပေးနိုင်ငံပြည်သားနိုင်ငံတွေကစီပူပောင်းလှုံ့ဆောင်တာတွေပေါ့နော်။နောက်ပြီးတော့တခြားကုဏီပီးကိစ္စတွေကအဟံတာဖြစ်လာနိုင်တယ်ဆိုပြီးတော့ပြောကြခဲ့တယ်ပေါ့နော်။ဒီမြန်မာအစိုးရအဖွဲ့အတင်မဟုတ်ဘူးနော်။မြန်မာအစိုးရကိုဆန့်ကျင်တိုက်ခိုက်နေတဲ့ဒီတိုင်းလားတနက်ကန်ဒီမှာလဲပဲကလေးစစ်သားတွေရှိသေးတယ်ဆိုပြီးတော့ဒီကုလသမဂ္ဂကပြောကြားထားတယ်ဆိုပြီးဒါရိုက်တာသတင်းတဲ့ပို့ကို အဲဟ <cam> ိုဆက်တော့ဂျင်းအနေပြန်သူထားတာပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါကိုမျိုးတူအောင်ဘာမြတ်ဆက်ဖတ်ပြရမလဲကျွန်တော်ပထမပိုင်းရဲ့နောက်ဆုံးကဏ္ဍကတ်တွန်းပါเนาะကတ်တွန်းအားဒီ daily 11ညာကတ်တွန်းပြဒီဒီမှာဘာကတ်တွန်းကဘာလောက်ထားလဲဆိုတော့ဆရာမတပည့်တရားကိုပြောနေတာပါเนาะအစိုးရသာပြောင်းပြီးပြည်သူတွေဒုံရင်းကဒုံရင်းဖြစ်တဲ့အရာကိုသူတပည့်အားနေဆရာမကိုပြန်ပြောပြုပြင်ပြောင်းလဲရေးလို့ခေါ်ပါတယ်ဆရာမဟုတ်ကဲ့ဒီပေါ်တိုင်းနဲ့ဖော်ပြတာပါเนาะကတ်တွန်းဆိုတာပါ ဒီမှာဟုတ်ကဲ့ပါဒီကတ်တုန်လေးတွေပဲကျွန်တော်တို့စက်တင်ဘာလ26ရက်နေ့မှာထွက်ရှိလာတဲ့တည်င်းသားဂျာနယ်တွေ၎င်းစိတ်ဝင်စားဖို့ကောင်းတဲ့တည်င်းလေးတွေကိုကောင်းလုပ်ဖက်ရှူးတင်ဆက်ပေးတဲ့အစီအစဉ်ပထမပိုင်းကိုရှင်းပြလိုက်ကြအောင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုစောင့်မျှော်ကြည့်ရှုတဲ့ပရိသတ်အားလုံးထူးပဲကြည့်ရှုတည်ရှိပါတယ်